အားလုံးပဲမြန်မာနိုင်ငံမှာရှိနေစွာနှုတ်ဆက်တတ်ခြင်းပါတယ်။ကျေးဇူးတော်တဲ့ကြောင့်ဖျားသခင်ကကျမတို့ကိုနှုတ်ဆက်တော်ကိုအကောင်းမှုဆုံးကျန်းမာရေးနိုင်ငံကိုပြုပေးရတဲ့ကျေးဇူးတင်ပါတယ်။ကျမတို့ရဲ့တက်တာမှာဖျားသခင်ကအားလုံးတို့ထက်နှုတ်ဆက်ပခြင်းကြောင့်ပဲနော်။ကျမတို့အမြဲတမ်းကိုကြည့်ရှုနေတဲ့ဖျား။ကျမတို့ကိုကွယ်ကွာဆောင်မပေးတဲ့ဖျားဖြစ်တယ်နော်။ဒါကြောင့်မလို့ကျမဒီနေ့ပြင်ဆင်လာနဲ့ခေါင်းစဉ်နေရမယ်ကျမဘယ်လိုပေးထားလဲဆိုတော့ကိုရိုနာအတူဖြတ်သွားမှာကျမတို့အသက်တာမှာကျမတို့ဖြတ်သန်းလို့ရတဲ့အချိန်တွေကိုကျမတို့ကကိုယ့်ခန္ဓာကိုယ်ဆွဲအောင်ကိုဖြတ်သန်းနေပါလား။ဒါပေမဲ့ကျမတို့ဖြတ်သန်းလို့မရတော့ဘူး။ကိုမတက်နိုင်တော့ဘူးဆိုရင်ကျမတို့ပြောင်းလို့မဖြစ်ပါဘူး။ကျမတို့အမြဲတမ်းကိုကြည့်ရှုနေရတဲ့ဘုရားသခင်ကရှိရဲဆိုတာကိုကျမကိုရိုနာပြတ်သက်မှာဆိုရယ်အခုနည်းနည်းပြင်ပါတယ်။ကျမဦးငါချင်းမပြုတ်ခင်မှာနေတဲ့ပတ်သက်ပြီးတော့ပြန်ကြည့်ပါမယ်။လာကြည့်ဒီကနေ့အားလုံးအားလုံးတို့ဒီအကောင့်မျိုးကိုစာနာနေတာတော့ကိုယ်တို့ပြည်သားမကနာဒီရဲ့ဆက်ဆက်ဒီရောက်မှာသမီးပြကြချင်းတဲ့အထက်ရက်မှလာတော့ဘုရားသခင်ပြကြချင်းဖြစ်ဖို့ရတယ်လဲဆောင်းမတော်မူပါပါဝင်ဆက်ဖြတ်ကြတဲ့တာသမီးဘုရားကိုခွေချင်းမှာပါဝင်တဲ့တာသမီးတူတူကြစီအသက်တာကိုလည်းကောင်းကြီးပေးသနာတော်မူပါဘုရားကိုခွေချင်းအစနဲ့အဆုံးတောင်အောင်ပြောရှင်ပြပါရှိပြီးအနောက်ရှက်မျိုးစုံမှကိဝင်နိုင်တော်ခွင့်ကိုပေးပါမည်ဖြစ်သောနောက်ကဘတော်ကိုဝင်ရတဲ့အခါမှာတပိုင်းတော်သားတော်သခင်ခွတ်တော်၏နမတော်ကိုအမိပြုလျက်စတန်စကဲ့ရဲ့အမှန်အပါဒီပါအာမင်ကြတဲ့ခင်ရဲ့ကျေးဇူးတော်တက်တက်ကြပါတော့ရှိဦးကြကျမပဏာမကျမ်းစာတော်မြတ်တစ်ပုဒ်ကိုဖတ်ကြားချင်ပါတယ်56ခုမြောက်သောစာလံအပိုင်းငယ်၄56ခုမြောက်သောစာလံအပိုင်းငယ်၄ဖျားသခင်ကိုအမိပြု၍နှုတ်ကပတ်တော်၌ဝါကြွားပါမည်ငါသည်ဖျားသခင်ကိုခိုလုံသည်ဖြစ်၍ကြောက်เสียရမရှိလူသည်ငါ၌အဘယ်သို့ပြုနိုင်သည်တဲ့ဒီအကြောင်းအလေးမှဆိုရင်ပေါ့နော်ကျမတို့ကနှုတ်ကပတ်တော်၌ပဲဝါကြားเสียအကြောင်းရှိတယ်ပေါ့နော်ကျမတို့ယုံကြည်သူတယောက်စီရဲ့အသက်တာမှာပေါ့နော်ဖျားသခင်ကိုကျမတို့ခိုလုံပြီဆိုရင်ကျမတို့အသက်တာမှာဘယ်တော့မှကြောက်เสียမရှိဘူးအဲကျမတို့အသက်တာမှာအမြဲလိုအခက်ခဲနဲ့ကြုံလာသည်ဖြစ်စေဘဝမှာကြုံတွေ့ရတဲ့လမ်းတစ်ခုတည်းနဲ့ဖျားကကျမတို့နဲ့အတူတူရှိနေပြီဆိုရင်ကျမတို့ကကြောက်စရာမလိုဘူးလူသည်တဲ့ငါ၌အပေတို့ပြနိုင်ပြီဘသူမှကျမတို့ရဲ့အသက်တာကိုမဖြတ်စင်းနိုင်ဘူးဘုရားသခင်နဲ့သွားလာတဲ့အသက်တာမှာပေါ့နော်ဒီအကြောင်းအနေနဲ့ပတ်သက်ပြီးကျမတို့ရှမာကုခုဝင်ကျမ်းအခန်းကြီး၄အပိုက်ငယ်35နဲ့40ကျမတို့ကျမတို့အများလို့ရင်းပြီးတဲ့အရာလေးဒီအရာလေးကဆိုရင်ဗာလဲဆိုတော့ကျမတို့အဲသခင်ခွတ်တော်ကသူ့ရဲ့တပည့်တော်တွေနဲ့အတူတူဂါလိလဲအိုင်ကိုဖြတ်တန်းတဲ့အချိန်မှာစာရောက်ခဲ့တဲ့အကြောင်းအရာလေးဒီအကြောင်းအလေးမှာပေါ့နော်ဆရာတွေတော်တော်များများပေါ့နော်ဘုရားသခင်ရဲ့ကောင်းမြတ်ခြင်းနဲ့အဲဘုရားသခင်ကသူ့တပည့်တော်တွေရဲ့ပေါ့နော်ဒီယုံကြည်ခြင်းအားနည်းတဲ့အကြောင်းတွေပေါ့နော်ဖြတ်ဆင်ပြီးတော့ကျမတို့ဝင်းကားတဲ့အကြောင်းအလေးကိုကျမတို့သိရတယ်ဒီနေ့မှာတော့ပေါ့နော်ကျမဘာကိုပြောချင်လဲဆိုတော့ပေါ့နော်ဒီအကြောင်းအလေးကဆိုရင်ပေါ့နော်တခင်ခွတ်တော်ကကျမတို့အသက်တာမှာပေါ့နော်မုံတိုင်းကိုနှီးစိမ့်နိုင်လို့ကျမတို့ကဘုရားခီးမှာလိုင်းတပိုးတန်နေလေဘုရားကပဲနှီးနိုင်တယ်ဒါကြောင့်မို့ပေါ့နော်ဒီဂါလိလဲအိုင်နဲ့ပတ်သက်ပြီးပေါ့နော်ကျမတို့အဲကျမတို့ပင်လယ်ကမ်းဆက်မှာနေတဲ့လူတွေပင်လယ်မှာနေတဲ့လူတွေတော်တော်များများဆိုရင်အဲသိရပေါ့နော်ဘာဖြစ်လို့ပင်လယ်ရဲ့အထာပေါ့နော်နဲ့တယ်ဒီကြောင့်နဲ့ပတ်သက်ပြီးပေါ့နော်ကျမတို့ဆိုရေချောင်းလန်ကီးပေါ့နော်ကျမတို့အဲဒီရွာပေါ့နော်ကျမတို့ဆိုရွာမှာနေတယ်ရွာမှာနေတဲ့လူတော်ဆိုကျမတို့ရွာကိုသွားမယ်ဆိုကျမတို့ကကားလည်းမပတ်ဘူးကျမတို့ကအဲဒါပေမဲ့ပေါ့နော်ကျမတို့တင်းမောနဲ့သွားတဲ့အခါကျရင်အဲကျမတို့ကတော့နေတာချောင်းဒါပေမဲ့ကျမတို့ဒီရန်ကုန်ကနေပြီးတော့ဒီပေါ့နော်ကျမတို့ရွာပေါ့နော်ဒီကျမတို့နေတဲ့နယ်ပေါ့နော်နယ်ကနေပြီးကျမတို့ရေမုံသွားမယ်ဆိုအရင်ခေတ်ကဆိုကျမတို့ရေအဖေတွေအမေတွေနောက်ပြီးတော့အဖိုးဖားတွေခေတ်ကဆိုကျမတို့ကားလည်းမပေါက်တဲ့ကတင်မောကြီးနဲ့သွားတယ်နှစ်ထပ်တင်မောကြီးတွေနဲ့ဂါတင်မောကြီးတွေပေါ့နော်အဲ့လိုမျိုးတင်မောကြီးတွေနဲ့ဒီနှစ်ထပ်တင်မောကြီးတွေနဲ့သွားတဲ့အခါမှာကျမကလည်းပင်လယ်ပြင်ကိုသူတို့ဖြတ်အားတယ်ဖြတ်တဲ့အခါမှာပေါ့နော်ဒီလိုဖြတ်တန်းတဲ့အခါမှာမုံတိုင်းဆိုတာတွေ့တယ်အဲ့ဒီနာနဲ့ပတ်သက်ပြီးပေါ့နော်ကျမတို့လက်ပုတ်တာဘက်မှာရှိရဲ့လူတွေဆိုသိတယ်တရားဆိုပြန်မလို့မြစ်ဆိုတာလွမ်းလွယ်သိတယ်ပင်လယ်ပြင်အရန်ကိုကျဲတယ်ပြီးတော့မူယာမာယာလည်းညားတယ်ဒါကြောင့်မို့ပေါ့နော်ဒီပြန်မလို့မြစ်ကိုမမောင်းနေနဲ့ဖဲ့တော်တမညားဆိုတာသူကဘာလဲဆိုတော့အဲဒီမိုးအောင်လာတဲ့အချိန်မိုးအောင်လာတဲ့အချိန်နောက်တစ်ခုကကြောင့်ပေါ့နော်မုံတိုင်းကြကန်နေချင်းကိုသူဒီမြစ်ကိုသူတို့မဖြတ်ဘူးအရန်ကိုအန္တရာယ်ညားတယ်ဒီကလေးဖြတ်ပြီဆိုရင်လည်းအများစုကပြောကြတယ်လုံးဝမလွတ်ဘူးပေါ့နော်ဒါကြောင့်မို့ဒီပေလယ်ပေါ့နော်ဒီမြစ်ကိုဖြတ်တဲ့လူတွေဆိုရင်တော့ကြီးမားတဲ့ line တွေပေါ့နော်အဲမြင်ဘူးကြတယ်တွေ့ဘူးကြတယ်ဒီအကြောင်းနဲ့ပတ်သက်ပြီးပေါ့နော်တခင်ခွတ်တော်လည်းဒီဂါလိလဲအိုင်တစ်ဖက်ကိုကူးရောမဲ့အချိန်မှာ
Pau chong tu ya le so ba no tu ya tapae ro ri ya tu ne ba takin khut do ne du le ya ma tu twa la yin ne di nga nga chain law ma ba no tu lo ai ngo phat ku de chain ma ba no dutti ye mo ga twa sa lai de kha ma ba no di kali le ai ye pon san a so tu a pe le bin ye yin myet na bin a 682 pe ga nait de kali le ai ya nait de pe le ya a paw ma so tu lo a ba no di lo nait de a twet ba no di lo mo ga chi ma so ya sa lai bi so yin ba le so di ai ne o ba no ye de ya chi ma de line de bo ri ne ba no lait sin pi lo win la de Dia utuh lekam macam, eh, ama lain tu boleh ni, kono dia utuh lekam macam, kono terbaru dia yang cakap ada, lili ada, ni kan ni surat tu baru amnya mesti tu, di cuma terbaru dia kono keluar kono tu ya, di kono di, si makuk keluar, kan di le, apa ni tungsangan, ni biar lihat cuma soin, di cakap lima soin kono cuma tu bau bau utuh le surat kono, tu cina dia. Pulau garis kan terpakai tu kita kong aku macam mula, terpakai roti lusuh wayah macam tu, lepas mesin itu pulau balai tua jadi, cari roti lepai le, cuaca biasa atau muda mungkin pilih lain bukan tu jadi, ledi le, le asuhin le, ye le pilih, jadi cakap le macam tu. Cuma le, lain lo ide lain la le. Di kali le ayo, di mana ni cakap le, kah mana leam yang dibaca je. Tapi macam tu roti yang cakap ni le, cuma tak kira dua guna jili le. Ugang mah bukan, di kalau di le, penai kau kau penai jenis yang ni, tapi kau tu ada jenis yang ni le. Kalau di cawal lima ratus lima puluh, tapi kau tu ada tu ada nama bukan, di tu dia di tengah life forex sama bukan tu, tu mana tu bukan pemain yang le bila di le, bukan tengah mah tu jenis ni le jenis ni me, sama mungkin tu le. Tu masih ya kama, mana tu malu pilih kama. Tu depan lor dia pelatau yang jizin ACP o, pelatau di mana kita jomle surau. Tu hati jenis yang nanti mendengar le di lipo ma, esen jizin esen. Tapi mana di cima mana depan lor dia so mana, kalau lom nubi ma sih biasa, jenuh tu di persisian tu yang tiga, lilu dua sesi lom tu lom usang jatuh le. Di cima mana depan lor dia no, tu tak ingat tu nanti tala le tau sah tu mana, kuda mana tak ingat tu tu apa dia jenis ni mana. Tuh tegani bi, jelah dulu tu ni bi. Di zaman niro malas dia, tuh biasa lekem. Kalau dia cai, tapi seni usah niro hulen lene pinlego, lene pinlego semua ramu. Tapi le di ni taya le iya di cawan lima se. Cuma hulen sih cengkam, mama jin le caya je cengkala. Ayang aku kakek ni le sahun ni mesti le le cengkala bano. Cuma ayang aku kakek cakap ni bijak macam cengkam. Kaca cuma lu. Kurang, cuma orang itu orang sih la. Ngadu lada kanan ni ada. Ngadu lada suri ni cumbu ada. Bayar ni bilai suri cuma debel orang ni lomu cuma meja jalan. Karena cuma orang aku bukan. Di sana sama cuma di cawan lima pihak pihak dua pihak bila senjir bila kuai ni jual balik. Tapi kita jual balik so cuma lo lebo mah eh bila sang ni bila jing ni mah be. Ni belau lo naik bilai, ni belau jenai bilai, ni bau tua bila. Lom le surat tu ada beror itu cuci tu, cuma tu ada tamal cukup macam ni kan. Di sini ada beror ya, balik pertama usul tu ada dua tahun ni, no. Di zaman ni romala sebilo tu ada lu biola dia cuma cuma tu ada tamal pun, no. Di yang ada tu kan tu ada tabiro di yang ini ada anu macam apa pun orang ni tak ada. Lagu le si cuma tu macam kalah pun, no. Di kubu nanti kaya kasu kalah mah. Oh, orang aku cuci lu dia, kubu ada tamal sosial pun ni aje. Pisah la ya, di kayoga suci cak, sebaru caw ni orang lu dia apa no, jangan apa ada ya risye. Kalau sebaru mama jin ni cakap dia cingkala, di lumiu apa no, sebaru cung ada kapa, sebaru apa ada so, piau, sebaru aku bimai piau, sebaru apa lu di jalan ni lumiu amal lu bimai nale suci o, sebaru ada drama anjel lu, sebaru biru, di cingma apa no, di siapa aku kuwejan, kan di le apa ni? Lihat masuk keluarga le, tenor di apa jauh inya lak jauh tetapi apa jauh yang jijin seni kita ni humeh ramule, terus di alun jauh ye, itu ka apa itu jatuh ni, lene penat itu iskak konharang badik kita, ini tu sejari. Di jauh ni masuk keluarga, apa lalu dua pada le suruh apa lak inya lak jauh tetapi le, apa jauh yang jijin seni kita ni, cuma lo atas nama mana, cuma lo jauh jatuh dua lu kelar ya. Kalau macam kali jangan cuma lo yang jijin ni kita le seni si le. Cuma lo kerja jauh ni kan, dia hanga macam ni nampu, hanga lama nampu, sebab lo cuma lo lama o lama cakap ada cerita siapa. Di sini saya pelajar ni cuma lo di zaman ni pelajar cuma pelajar lo, cuma sih cuma pelajar terdekat kuah pelajar.
ဘာဖြစ်လို့ဆိုအဖေချောက်ချောက်တဲ့တနည်းတဲ့အဖေချောက်ယုံကြည်ခြင်းစိတ်ကိမဲ့တနည်းဆိုပြီးတော့ကျမတို့ကမိကိုနေမိတက်ကြတယ်တခါလေကြရင်ပေါ့နော်တပည့်တော်တွေအသက်တာမှာလဲကျမတို့စဉ်းစားစရာဖြစ်တယ်ဘာဖြစ်လို့ဒီလိုမျိုးပြင်းထန်တဲ့ line တပိုးတွေတစ်ချက်တစ်ချက်ခက်လိုက်တိုင်းမှာပေါ့နော်သူတို့အပေါ်မြောက်တက်သွားတယ်ဒါကြောင့်မို့သူတို့အယံကိုကြောက်ကြတယ်ဒါမဆင်ဘူးကျမတို့ဘဝအသက်တာမှာလဲကြုံတွေ့ရတဲ့အခက်အခဲတွေမှာဒီလိုမျိုးပဲကျမတို့ကတေလူမျောပါဒီလီထဲမှာဖြစ်နေပေမဲ့ကိုရောကဘာလို့နေလဲဆိုတော့ကျမတို့မိကိုနေထောက်တက်ကြတယ်ဒါဆိုလို့ဒီအကြောင်းအနဲ့ပတ်သက်ပြီးတပည့်တော်တို့ကအရှင်ဖျားကျွန်ုပ်တို့ဒီပျက်စီးခြင်းတို့ရောက်ဒီကိုလိလူသောစိတ်ရှိတော်မူတော်လို့ဟူအသက်ကုန်ဖြည့်ရလျှောက်ကြ၏တဲ့ဒီမှာခုခရင်ဂန်ကြီးလေအပိုင်ငယ်38မှာဆိုအသက်ကုန်ပေါ့နော်သူတို့ရှိသမျှဟာတွေပေါ့နော်တေကမီးဆက်ဆက်လူကြောင့်အသက်ကုန်ဖျားကိုတောင်းတပြီးတော့လျှောက်ကြတယ်ယေရှုကပေါ့နော်သူကအေးစေးတည်ငြိမ်နေသူငြိမ်သူစာထလာပြီးတော့လေနဲ့ပင်လယ်ကိုငြိမ်သက်ဖို့အတွက်သူပြောလိုက်တဲ့အခါမှာနေတက်သွားတယ်ဒါကြောင့်မလို့ပေါ့နော်မောင်မိုက်နေတက်လက်ရှိတော့အချိန်တွင်းနဲ့ယေရှုကနေပြီးတပည့်တော်တို့ကိုသူမိကိုနှစ်ခုထုတ်ထားတယ်အဲ့ဒီမှာဆိုရင်ကျမတို့ဘာတွေ့ရမလဲဆိုရင်နံပါတ်1မိကိုကသင်တို့ဒီအပေကြောင့်ဤမြလာကြောက်တတ်တည်းတဲ့နံပါတ်2ကအပေကြောင့်ယုံကြည်ခြင်းစိတ်နဲ့ကင်းတည်းဆိုပြီးတော့ရှင်မကုခုဝင်ချက်ခန်းကြီး၄အပိုင်ငယ်40မှာမိကိုနှစ်ခုနဲ့တခင်ခွတ်တော်ကဖွင့်ပြသွားတယ်ဆိုတာကျမတို့တွေ့ရတယ်ဒါကြောင့်ကျမတို့အသက်တာမှာနေဘာလို့ဒီလောက်တောင်ကြောက်ရလဲဘလောက်တောင်မှနေယုံကြည်ခြင်းအားနည်းပြီလဲဆိုတာကျမတို့ပြန်တွေးမယ်နော်ကျမတို့အခုအခက်ခဲတွေကြုံလာတဲ့အခါမှာကျမတို့အရင်ကြောက်ကြတယ်စီးပွားရေးတော်လည်းကတနေ့တာတနေ့တာမှာမှအဆင်ပြေပါမလားဆိုပြီးတော့ကျမတို့ကြောက်တက်ကြတယ်ဒါကြောင့်မသခင်ခွတ်တော်ကလည်းဒီအကြောင်းအရာမှာကျမတို့ပြန်ပြီးတော့ကြည့်မယ်ဘာဖြစ်လို့အဲ့လောက်တောင်မှကြောက်တက်ရတာလဲဒါကြောင့်မို့ကျမတို့အသက်တာမှာယုံကြည်ခြင်းစိတ်ကင်းမဲ့ရတာလဲဆိုပြီးတော့ကျမတို့ကြောက်တက်ကြတယ်ဒါကြောင့်မို့ကျမတို့တခါတည်းမှာဘုရားမှာကျုံလာတဲ့လေပြင်းမုန်တိုင်းနေဘဝခီးလန်းနေမှာကျမတို့ရွက်လင့်သွားကြတဲ့အခါမှာပေါ့နော်တခါပြေးကြရင်ကြီးမားတဲ့လမ်းတပိုးတွေကနေပြီးတော့အုပ်သွားမလားဆိုပြီးတော့ပွေပြောက်သွားမလားသေဆုံးသွားမလားဆိုပြီးကျမတို့စိုးရင်ကြတယ်ဒါပေမဲ့ခွတ်တော်ကကျမတို့နဲ့တူအမြဲလိုလိုရှိနေတယ်ဘုရားကအမြဲလိုလိုပဲဖွဲ့ကားဆောင်မတယ်ကျမတို့ခက်ခဲတဲ့လေထဲမှာပဲနေထိုင်ရနေထိုင်ရဒီအကြောင်းအရာမှာဆိုရင်တပည့်တော်တွေကတကယ်ခွတ်တော်ဟာတပည့်တော်နဲ့တူဒီလေထဲဈေးမှာတူတူရှိတယ်လေကျမတို့ရဲ့အသက်တာမှာလည်းဒီပေါ်တော့ဘဝကီကျန်တဲ့နဲ့ဘဝလေထဲမှာခွတ်တော်ကကျမတို့နဲ့တူမြဲလို့ရှိနေဒီရောက်ကျမတို့ဘရောမှာမိမိမသွားတဲ့ဘုအရေးကြီးတယ်တခါတလေကြရင်ဒီလောကဆိုတဲ့ကမ္ဘာကြီးမှာကျမတို့ခီးနေတဲ့အခါမှာကျမတို့ကဒီလိုမျိုးပေါ်တော့ဘဝရဲ့စိုးခြင်းကောင်းခြင်းနဲ့ဘဝမှာပေးအပ်တဲ့အရာတွေကိုကျမတို့ဖျက်သိမ်းတဲ့အခါမှာပေါ်တော့တကယ်ခွတ်တော်ကကျမတို့နဲ့အတူအဲလိုင်းကျန်းဒီဖြစ်စေမုန်တိုင်းခေဒီဖြစ်စေအမြဲလိုရှိနေတယ်ဆိုတာကိုဒီရှီမာကုခရုဝင်ကျန်းအခန်းကြီး၄အပိုင်ငယ်35နေပြီး27မှာကျောင်းအနေနဲ့ကျမကိုကပြခြင်းနဲ့နောက်တစ်ခုကကြတော့ဗောနော်ဒီဓမ္မရာဇဝင်စတုထဆောင်အခန်းကြီး၄အပိုင်ငယ်6ဓမ္မရာဇဝင်စတုထဆောင်အခန်းကြီး၄အပိုင်ငယ်6မှာဆိုရင်အိုးများ၌စီပိအိုးများ၌စီပိသောအခါအိုးတလုံးကိုယူခဲ့အောင်လို့ဟူတာအားဆိုနေအိုးလက်မရှိပါဘူးပြန်ပြောတော့ CD တက်လက်နေပြီတဲ့ဒီအကြောင်းအလေးမှာဆိုရင်အဲဒီဓမ္မရဆင်စလုထဆောင်အခန်းကြီး၄အပိုင်ငယ်၆မှာဆိုရင်ဒီအကြောင်းအလေးကပြောတော့အီလိရှဲပေါ့နော်အီလိရှဲကသူကပေါ့နော်ဒီမုတ်ဆိုးမတူရဲ့အင်ကိုပေါ့သွားပြီးတော့တဲခိုတဲ့ခါမှာပေါ့နော်သူ့မှာ C ပေါ့နော်မရှိဘူးဒီအချိန်မှာပေါ့နော်အဲဒီမုတ်ဆိုးမရဲ့သားလေးကသူ့ရဲ့အင်နီနာချင်းမှာရှိတဲ့ပတ်ဝန်းကျင်မှာရှိတဲ့ CO တွေကိုငားတယ်ငားပြီးတော့ဗာလဲဆိုတော့ဒီမှာ C တွေပေါ့နော်တန်းစီပြီးထားရတယ်ဒီလိုထားတဲ့အခါမှာပေါ့နော် CEO အီလိရှာနေပြီးတော့အဲခွတ်တော်ဘုရားသခင်အပြည့်လှုပ်ဆောင်ပေးတဲ့အခါမှာ CEO တက်လေးလေးတက်လေးပြည့်ပြည့်ပါတယ်။ဒါပေမဲ့ထပ်ပြီးတော့အိုးသွားရှာလို့ပြောတဲ့အခါမှာထပ်ပြီးရှာဖို့အိုးကမရှိတော့ဘူး။ဒါကြောင့်မို့ CEO လည်းပေါ့နော်ထဲ့တဲ့ CEO ရက်တန်သွားတယ်ပေါ့နော်။ဒီအကြောင်းအလေးမှာဆိုရင်မုတ်ဆိုးမဟာဆိုရင်နဲ့အိုးရင်းရှိသမျှဘုရားသခင်ဒီစီများကိုအစဉ်တွန်းလောင်းနေတော့လေခယူးမှုမရှိတော့ကြောင့်စီများရက်ဆိုင်သွားရခြင်းဖြစ်တယ်တဲ့။ဒီဟာဆိုရင်မို့နော်ဓမ္မရာဆိုရင်စရုပ်ခဆောင်အခန်းကြီး၄အပိုင်ငယ်၆တွင်နဲ့အိုးမြစီပြည့်သောအခါအိုးတလုံးကိုယူခဲ့လို့ဦးသားအားဆိုရင်အိုးလက်မရှိပါဘူးပြန်ပြောတော့စီဟာရက်တန်သွားတယ်တူနီတူစာကျမတို့ရဲ့အသက်တာမှာခံယူမှုတွေအများကြီးရှိတယ်တည်ယူမှုတွေအများကြီးရှိတယ်ဒါပေမဲ့ကျမတို့ဆက်လက်ပြီးတော့မတည်ယူဘူးအဲမနာခံဘူးဖျားသခင်နဲ့အတူကျမတို့ဘဝအသက်တာမှာမသွားလာဘူးဆိုပြီးဘာဖြစ်လဲဆိုတော့ကျမတို့ကဖျားပေးတဲ့ပေါ်တော့ဒီနမိတ်လက္ခဏာတွေကောင်းစီးလျာဆိုချက်ရက်တက်ပါတယ်ဒါကြောင့်မို့ဒီပေါ်ပိုင်းကျမတို့ဒီကြားအနေနဲ့ပတ်သက်ပြီးပေါ့နော်ဘဝတက်တာမှာကျမတို့ကြုံတွေ့လာတဲ့အခက်အခဲတွေတိုင်းမှာဆိုရင်ဘုရားသခင်နဲ့အတူကျမတို့ဖြတ်သန်းသွားဖို့အရန်ကိုအရေးကြီးတယ်ကျမတို့ကတော့ဒီရောက်မလုဆောင်နိုင်ဘူးဘာမှကိုဆက်ပြီးတော့မလုတော့ဘူးလို့ပြောတဲ့အချိန်မှာဆိုကျမတို့စီရီဟာရက်တက်သွားတဲ့နေ့ကောင်းစီးလျာဆိုရင်ကျမတို့ဘဝအသက်တာမှာရက်တက်သွားတဲ့နေ့ပဲဖြစ်တယ်ဒါကြောင့်မို့ကျမတို့အဘဝအသက်တာမှာဘုရားသခင်ကကျမတို့ရဲ့အိုးမှာ
tomorrow at that time, I see you peeping me the Nakala Pello, tomorrow I'm here, tomorrow, oh, Cindy Charme, Lou A, Lou Atlo, Piakin, Pi Bireka, Cindy Shubu, what that I'm a busy movie, and I do at this world, so I've got that in there. Tony to Zabe, Sakri, Penzi, lay a bang at Chicken, so much more petty mess in Bono, he's all yet a see me, Tame, and he got my papers in this one, tomorrow at that I see me. ဒီကြောင့်မှာစာခရစ်ခန်းကြီးလေးအပိုင်းငယ်ချက်ကနေတုံးပါဆိုလဲဒီစာခရစ်အဆိုရင်းနဲ့အဲစီမီခုံကိုမြင်တော့အခါစီအိုးများကိုလဲဆက်လက်မြင်သေးတယ်တရားလို့ဆိုရင်စာခရစ်ရဲ့ရှူပါရောအဲဒီကတော့မိကွက်ခုနှစ်လုံးအဲဆက်တော်ပြုံနဲ့ခုနှစ်တန်ပြီးတဲ့တန်လွင်ပင်နဲ့တိုက်ရိုက်ဆက်ထားသည်တဲ့စီမခန်း၆စီမခန်း၆ပုံတော့ဒီအချောင်းကလေးမှာဆိုရင်ဘောနော်ဒီစာခရစ်အဆိုရင်သူ့ရဲ့အိမ်မက်ရ
ာကိုပြထားလဲဆိုကျမတို့အတက်တာမှာကျမတို့ကစီမီကွက်ကြီးပဲရှိနေလို့မရသေးဘူး။ဒါလဲဆိုတော့အဲ့ဒီစီမီကွက်ကိုဆက်လက်ပြီးတော့ထူးညီဖို့အတွက်ကျမတို့ကလည်းစီလို့မယ်။ကဲအဲ့ဒီစီလို့စီပေါ့နော်စီရပြီစီကိုဘယ်ကနေပြီးတော့ဒီစီကိုမကုန်နိုင်အောင်ဘယ်ကနေရမယ်ဆိုတက်နေပြီပေါ့နော်။ဒီလိုပဲကျမတို့ဘဝအတက်တာမှာကျမတို့အဲဘဝမှာဆိုရင်ကျမတို့လူတက်တက်ကြီးပဲကျမတို့ယုံကြည်သူတက်တက်ဖြစ်နေလို့မရဘူး။ကျမတို့အတက်တာမှာစီကြီးလည်းရှိဖို့လိုတယ်။ထူးညီသူစားပဲအဲ့ဒီစီမီပေါ့နော်ဒီစီကုန်သွားပြီမီးပစာကိုမစီကုန်သွားပြီဆိုကျမတို့အစင်သစ်ပါလဲဆိုတော့စီကိုဘယ်လိုမျိုးထွက်လို့ရမလဲဆိုတာဒီအကြောင်းအနေနဲ့အဖော်ပြခြင်းပဲဖြစ်တယ်ကျမတို့လူအားဆိုရင်နဲ့တန်ရှင်သောဝိညာဉ်တော်နဲ့အစင်ဆက်သွယ်မှုအရေးကြီးရယ်ဘာလဲဆိုတော့တန်မြေပင်နဲ့ဆက်သွယ်မှုကျမတို့ဘဝအသက်တာမှာပေါ့တန်ရှင်သောဝိညာဉ်တော်အခုဓမ္မတိကာလမှာဆိုရင်ဖျားကကျမတို့အသက်တာမှာတန်ရှင်သောဝိညာဉ်တော်နဲ့လမ်းပြတယ်အဲ့ဒီအကြောင်းမို့ကျမတို့အဲ့လိုဆက်သွယ်ပြီးတန်ရှင်သောဝိညာဉ်တော်လို့ပြောတာတော့ဒီတန်မြေပင်တယ်လင်ပင်နဲ့ဥပမာနိုင်ထားတယ်ပေါ့ဒီတယ်လင်ပင်ကတန်ရှင်သောဝိညာဉ်တော်ကနေတစ်ဆင့်ကျမတို့မီးစာရရှိတယ်ထိုးကနေတစ်ဆင့်ပေါ့နော်ကျမတို့ကနေပြီးပုံနေမှုအနည်းရရှိဖို့ဒါကြောင့်မလို့တန်ရှင်သောဝိညာဉ်တော်နဲ့ကျမတို့ကအစဉ်ဆက်သွယ်နေဖို့ရအရေးကြီးတယ်လိုအပ်တဲ့အရာအလုံးဖျားခင်ကျမတို့သိတယ်ကျမတို့နှလုံးသားတကားကိုကျမတို့ဖွင့်ထားပြီးတော့ဖျားခင်ကျမတို့ကိုဘာခိုင်းစေလဲကျမတို့တက်တာမှာဘာလို့ဆောင်မလဲမီးကွက်နဲ့တယ်လင်ပင်ကဆက်သွယ်နေတကယ်တော့ဖျားခင်ရဲ့တကူတော်အားဖြင့်လောက်ဆောင်နိုင်နေဆိုတော့ဒီ sacred အခန်းကြီး၄အပိုင်ငယ်၆ပါဆိုရင်ကျမတို့သိစားစားတွေ့ရမှာပေါ့နော်။ဒါဆိုလို့ sacred ဆိုသူပါယုံနေရတယ်။သူပါယုံနေရပြီးတော့ကျမတို့ဒီဟာကိုပြန်ပြီးတော့ဒီလက်ရှိအခြေအနေနဲ့ကျမတို့ပြန်ပြီးတော့ဆန်းစစ်မယ်ဆိုရင်ကျမတို့ကဘဝအတ္တတာပေါ့နော်။ဒီစီမီခုံးနဲ့ပေါ့နော်။ဒီစီမီကွက်ကြီးတစ်လုံးနဲ့ကျမတို့မှာစီမီကွက်ကြီးယုံကြည်သူတက်တက်ဖြစ်နေပြီပဲကျမတို့မှာမူးစာမရှိဘူး။လောင်စာမရှိဘူး။အဲ့ဒီလောင်စာစီရရှိပေမဲ့လည်းကုံသွားတဲ့ခါကျကျမတို့ဘလို့ထက်ဖြစ်တယ်။ဖျားတခင်ကတော့ကျမတို့ဘာလို့ဆိုတော့တန်ရှင်သောဝိညာဉ်တော်အားဖြင့်ပဲကျမတို့ဘဝအသက်တာမှာစီမီဖြစ်လို့ရတယ်ဆိုတာကိုကျမတို့ပြောပြသွားတယ်။ Sacred အခန်းကြီး၄အပိုင်ငယ်၁ကနေ၃ Sacred အခန်းကြီး၄အပိုင်ငယ်၆ကိုကျမတို့ဖတ်ကြည့်မယ်ဆိုတွေ့ရတယ်။တချို့ကဝိညာဉ်တော်ပြတ်ွက်သွားမှစိုးရင်ကြတယ်တဲ့။ရှင်ယောဟန်ကဆိုရင်တဲ့ဒီကြောက်လည်းမဆိုရှင်ယောဟန်ကတဲ့ထို့ကျိုးပိတ်တိတ်ကျေးဇူးတော်ဒီရဲ့ဖြစ်ရောက်ဆောင်နေမဟုတ်အမှန်ဖြစ်ရက်ခသိန်းသောအရာတို့ကိုတင်တို့အားတွန်းတော်မူသည့်အကြောင်းတင်တို့သည်တားတော်၌တည်နေကြလောဟုသတိပေးတယ်ယောဘတိယောခန့်ချင်းနေအပိုင်ငယ်၂၉မှာဆိုရင်ရှင်ရောဟာဒီအရာဆိုအလန့်ဟတ်တမဟုတ်ဘူးသူတို့ထက်စင်ပြီးတော့ဒီအရာကိုမှန်ချောင်းကိုကျမတို့ပြထားတယ်ဒီအကြောင်းနဲ့ပတ်သက်ပြီးပေါ့နော်ကျမတို့စီမီရလို့ပြောလိုက်ပြီးဆိုကျမတို့ဘာကိုပြန်ပြီးတော့တွေးမိလဲဆိုရင်ပါဟရုလက်ရှိအသင်းတော်တွေပေါ့နော်လက်ရှိအသင်းတော်တွေမှာဆိုရင်အခုလက်ရှိမှာကျမတို့တကားတွေပိတ်ထားတယ်အခုပေါ့နော်အတိုင်းပြည်ရဲ့အခြေအနေကကျမတို့တကားတွေပိတ်ထားတယ်ဒီတာပြင်မဲ့ကျမတို့အသက်တာမှာဒီအသင်းတော်တစ်ခုကဆိုကျမတို့မလုရှားဘူးအသေးဖြစ်နေပြီဆိုကျမတို့ပါလဲဆိုတော့ဒီအသင်းတော်ဟာတကားပိတ်ထားသူများဒီရဲ့လောကကြီးနဲ့မဆိုင်ပြောဆိုတော့အသင်းတော်ဒီရဲ့ကောင်းကြီးမိမာများရက်ဆိုင်သွားမယ်ဆက်လက်ပြီးတော့ကျမတို့အခုအချိန်မှာဆိုရင်ခက်ခဲတယ်ကြက်တက်နေကျမတို့ဆက်လက်ပြီးတော့လှုပ်ဆောင်မဲ့အလုပ်တွေကိုကျမတို့ဆက်မလုပ်ဘူးဆိုတော့ကောင်းကြီးမင်္ဂလာရက်ဆိုင်သွားမယ်လို့အဲဒီအကြောင်းအရာလေးမှာကျမတို့တွေ့ရတယ်ပေါ့နော်အသင်းတော်ကြီးတဲ့ရှေ့ဟောင်းပြတိုင်းမဟုတ်တဲ့အလုပ်လုပ်နေတော့အလုပ်ယုံတာဖြစ်တယ်အသင်းတော်ဆိုတာပြတိုင်းတစ်ခုမဟုတ်ဘူးပြတိုင်းဆိုတာပေါ့နော်လူအများပေါ့နော်ဥပမာပြောမယ်ဆိုသွားတယ်ကြီးရှုတယ်အဲဒီအရာတစ်ခုတွေနဲ့ပြတိုင်းတစ်ခုတော့ပေါ့နော်ပြတိုင်းတစ်ခုဖြစ်ဖို့အတွက်ဖျားသခင်ကဒီဘာမြေကြီးမှာထားရှိခြင်းမဟုတ်ဘူးဘာလဲဆိုတော့အသင်းတော်ဟာဆိုရင်အလုပ်လုပ်တာဖြစ်ရမယ်
ကျမတို့အတင်းတော်မှာကအတင်းတော်မှာရှိတဲ့အတင်းတော်ကအလုံယုံဖြစ်ပြီဆိုရင်ကျမတို့အတင်းသားတွေဘုရားသခင်အမှုတော်မြတ်ကိုလှုပ်ဆောင်တဲ့လူတွေကလည်းအလုံသမားတွေပဲကျမကလည်းအလုံသမားပဲဘာလဲဆိုတော့အတင်းတော်ဟာအလုံယုံပြီးဖြစ်တယ်လို့ကျမတို့ဘုရားသက်တာမှာဘုရားသခင်စေခိုင်းတဲ့အရာတွေကျမတို့အလုံအမြဲလို့လှုပ်ဆောင်ရမယ်အတင်းတော်ဒီသာသနာယုံဖြစ်တယ်တဲ့ကျမတို့အေဝံဂေလိလုပ်ငန်းလှုပ်ဆောင်မဲ့လူတွေကျမတို့အတင်းတော်ဆိုတာလုံးဝရက်တက်လို့မရအဲ့လိုရက်တက်တဲ့နေ့ရဆိုကျမတို့ဘာလဲဆိုတော့ဘာဖြစ်သွားမလဲပြတိုက်ကြည့်တခုပဲသူများတွေကြည်ရဲဖြတ်သွားတယ်ဒီလောက်ပဲဒီလောက်နဲ့မရဘူးပေါ့နော်ကျမတို့အသက်တာပါပေါ့နော်ကျမတို့အသက်တာမှာခိန်တက်တဲ့အသက်တာဖြစ်ဖို့ကျမတို့အစဉ်သေးရှိရမယ်လိုအပ်တဲ့အခါမှာဘုရားသခင်ကကျမတို့ကိုဘာပြောလဲဆိုတာကိုကျမတို့ဘုရားအသက်တာမှာအမြဲလိုလိုပုံစံသွင်းရမယ်400ခန်းကြီးလေးအပိုက်ငယ်3ကနေ6မှာဆိုအေလိရှေကအိုးမတ်သမီးကိုစေဖြစ်ဖို့ရတိုက်တွန်းတော့အခါအချို့ကအိုးမပေးပဲစီမရကြပါဒီကြားလည်းမှာဆိုစီနော်ကျမတို့ဘုရားအသက်တာမှာအေလိရှေကစီပေးတယ်အိုးကပုံသွားပြီးထပ်ပြီးတော့ဖြစ်ပေးဖို့ဘုရားကထပ်ပြီးတော့စီဖြစ်ပေးခြင်းတယ်ကျမတို့အိုးကအလို့မထားတာဘူးဆိုရင်ကျင်းတည်တယ်ကျမတို့ထပ်ပြီးတော့စီမရဘူးထုံနိတူစာပဲကျမတို့ဘောနော်ဒီစီမီထုံးဖို့အတွက်စီကိုဘောနော်တန်လွင်ပင်ကတိုက်ရိုက်ဆက်သွယ်ပြီးတော့စီစီမကောင်အောင်လှုပ်ဆောင်တယ်ကျမတို့အသက်တာမှာတန်ရှင်းသောဝိညာဉ်တော်ရဲ့လမ်းပြမှုကိုကျမတို့ခံယူတက်ဖို့ရေးကြည့်တယ်အဲ့လိုမခံယူတက်ဘူးခါမှာမခံယူတက်တဲ့ညာပြလာတဲ့ခါမှာကျမတို့ဘဝအသက်တာမှာပျက်စီးယူရင်းမှုတွေဖြစ်ပေါ်လာပြီးကျမတို့လမ်းမမှာလမ်းမမှာရှောင်နေပြီဘဝအသက်တာမှာဖျက်ခင်ပေးမဲ့စီလေးကောင်းကြီးမြင်လာတဲ့အဲ့ဒီအစားပြီးကျမတို့ရက်ဆိုင်သွားမယ်ဖျက်ခင်ကကျမတို့ဘဝအသက်တာမှာစီကိုဖြစ်ပေးခြင်းနဲ့လှုပ်ဆောင်ပေးခြင်းနဲ့ဒါပေမဲ့ကျမတို့စီလောင်းပြီးဖိတ်သိမ့်ပေးခြင်းနဲ့ကျမတို့ရဲ့အသက်တာမှာအဲ့လိုအရာကိုကျမတို့လက်မခံနိုင်ဘူးဆိုကျမတို့ဝိညာဉ်တကူအရှိန်နေရဆိုရင်အလိုလိုပဲရက်တက်သွားမှာဖြစ်တယ်။ဒါကြောင့်မို့ကျမတို့ကိုယ်အသက်တာမှာဒီမနက်ကင်းကျမတို့ဝင်ရတဲ့ခေါင်းစဉ်လေးတိုင်းပဲကျမတို့အဲကိုရိုနာဒီကျမတို့ကိုယ်အသက်တာမှာဖျက်တမ်းမယ်ခက်ခဲလာတဲ့အချိန်ကာလတွေမောပန်းတဲ့အနေအထားတွေရှိမယ်ဒါပေမဲ့ဖျက်ခင်ကကျမတို့နဲ့အတူတူအမြဲလိုလိုပါရှိပြီးတော့ကိုယ်အသက်တာမှာကျမတို့ကကြောက်လောက်တဲ့မုန်တိုင်းနေကျမတို့ကာကွယ်ရင်းနဲ့ကျမတို့ဖျားနဲ့ဖက်တဲ့နဲ့အိမနကိချိန်ပိုင်းမှာဘဝတက်တာမှာကြုံတွေ့လာတဲ့ခက်ခဲတွေကိုဖျားနဲ့ဒီဖက်တဲ့မှာလို့ပြောကြရင်လည်းကျမရဲ့မြို့ကပတ်တော်ကိုအင်းညာနဲ့ပဲကြွားပြချင်ပါတယ်။ကျမတို့ကြားစီရာပြရှင်ပေါင်းပြပါစေ။